ဘုန်းကြီးကြောင့်မလိုတီးလေးနဲ့မနစာစားပြီးတော့ခရီးဆက်မယ်ဗျ7နာရီခိုးပြီဗျကျွန်တော်ထွက်လာပါလို့လဲဆိုကျွန်တော်အဲ့ရဲ့မနေ့ကကဆိုင်ကိုပြန်သွားရှင်တော့အဲ့ကဆိုင်က7နာရီမှဖွင့်နေဆိုတော့ဟုတ်တယ်အခုတော့သွားနေပြီရဲ့ဖွင့်ပြီဗျဒီကောင်ကပြောင်းပြန်မနေ့ကကျတော့ဆိုင်ဖွင့်ရင်ဆိုင်ဖွင့်ဒီနေ့ကျတော့ကျွန်တော်လိုတဲ့ဆိုင်ဖွင့်ပြီးတော့ဒီဘက်ဆိုင်ဖွင့်ရတယ်။ Okay, ဝင်ကြည့်ရအောင်။ Hello. I'm looking for a gas. Gas? For cooking? For cooking? That's for them, that's for them. A bottle? For cooking, is it okay? Yes, yes. Okay, let me find. You closed yesterday. Yeah, in Kenya yesterday. Yeah, this will work. No. Oh, yeah. How much for 100? 100. 100. Ah, yeah. Okay. Oh. I'm very happy. Can I repair it? No, it's not repairable. No? I can't go. Okay, let's go. Wow, then she threw me out of there, guys. You know...นะปูรออยู่ร้านอ่ะร้านโลโลมันเนี่ยเราเปียกมาแล้วโอเคเจนเราเปียร้ายอ่ะตะลงว่าเตียปกติซื้อแบบอ่ะเหรอ$10จ่อๆเลยเออสรเยเจนเราก็เวซาลีโอตั้วเนี่ยครับเวซาลีเวซาลีดูแลเตียสาครับเตียสาเราก็บอกกิโลเมตร60โห58 60แล้วพี่ครับโอเคคีซ่าครับကျွန်တော်လည်းဟုတ်တယ်ဟိုကိုတယောက်ကြောက်ပြောတယ်ရောတရေတော့နားပါအောင်လေကျွန်တော်လည်းကောင်းကောင်းမနားရဘူးကြာဝီစာလီမှာကြည့်မယ်ကြာနားလို့ရမယ်ဆိုရင်နားမယ်ထင်တာပဲစတနာရှိကြကျွန်တော်ညိုရဲကနေမထွက်နိုင်ဘူးကျွန်တော်လမ်းလေမှားနေအောင်ကိုပြင်ထုတ်ထားမယ်ဆိုလဲကြောက်အထဲထဲထားတော့လဲလမ်းကတစ်ချက်မှားနေအကုန်လုံးဒီဖက်ဘာကြီးလဲမသိဘူးဆင်းကြီးဖို့ရန်ကောင်းတယ်တော့လမ်းနဲ့ရဲရဲဆက်ဆက်ကိုမှားတာဗျဒီကလေးကျွန်တော်ဟိုဘက်လမ်းကိုကူသွားရမှာကျွန်တော်နောက်ပြန်သွားရမှာဒါနဲ့ဒီမှာအခုအဝေးကြီးပဲဗျာဒီမှာတို့ကာရတာသသားပေါ်ကြီးနေရပူနေရဆက်တနားဆွဲတော့စေနာကြီးထွက်လာအခုဒီမြုပ်ပြင်းအောင်မရောက်ရဘူးမကျတော့ပဲအတင်းထွက်လိုက်တော့ညာတော့ဒါယူမှတင်ရမှာလာလာဆုံးပါလေဒီမှာမပြီးသေးဘူးဒီမှာဗီဒီယိုဆိုဟိုရှိတာလည်းပိတ်ထားလေ။အဲဗန်ရေးချက်ချာပြင်းပြနေမှသက်ရောင်းလား။ငါကြောက်လို့မှာ
ော်တိတရားပေါ်မှာတင်ပတ်လက်လန်အောင်ဟောမှာတရားရှိတဲ့တစ်စင်းကြနေရတာကျောင်းတရားနဲ့အဲ့တရားရောက်ဖို့အောင်ဝေးကျင်နေဟာတကယ်ကြောင့်ဟောပဲနဲ့ပတ်လိုက်လို့ကျောင်းနေရလိုက်တာကျွန်တော်လမ်းမလာကျွန်တော်လမ်းမလာအင်းရတရားပဲရောက်တဲ့ချိန်တိုင်းပထမဆုံးလိမ့်မယ်ဆိုတော့အော်ကျွန်တော်ရန်ပြိုင်းနေတော့နေရရန်ပို့ပဲဆိုတော့ရှင်းမှာပြဿနာနောက်တစ်ခုရမြန်မာကြီးကျွန်တော်ဘယ်လောက်ထိပတ်ရအောင်လဲမသိဒီတရားပေါ်တတ်ဖို့ဒီနားနဲ့မကွေတော့ဘူးဗျာအော်ကျွန်တော်ရန်ငိုချင်ရတယ်ကျွန်တော်ပျော့နေရရန်ပင်ပန်းโอ้ดาโฮ่ไว้เฉยเลยอ่ะเดี๋ยวเราก็จะตะราออกมาหนีๆอ่ะไอ้เฉียแม่ดิไอ้เฉียบ้างตลอดอยู่มากเลยอ่ะเดี๋ยวตะโลเลยไปหนีจ้ะอะโอซะเลยเนี่ยขาไปแล้วတရားဝဆတ်တပ်ပြီကြာခုမှဒီမှာခုနကကျွန်တော်လာလာဟိုဘေးမှာရှည်ရဲအဲ့လိုအဲ့တိုင်းဟိုမှာနေပြောစရာကောင်းတာကနေစရာမလိုဘူးတော့ပိုင်းနဲ့ပြန်ပြန်ဟပ်ပြည့်ကျွတ်ထားတာ Yes ဒါရရင်ရရှည်လုံးနေတာဟုတ်ကဲ့ I don't know I'm going to Westerly Oh wow အာတော့ဘယ်ရအစ်စ်ရနှစ်စီးပါအရှင်းပါနှစ်စီးတကယ်ချင်းဒီမှာနှစ်စီးနှစ်စီးနှစ်သိန်းရရတော့ဘယ်ရโอเค5กิโลเมตรแล้วก็โอเค thank you so much thank you โอเค say hello say hello say hello มาละสนิทไฟจ่อได้တနအိမ်ညိုထမ်းမှာဖိမိနေစနစ်ခွဲနှစ်နာရီခွဲတော့ပါဗျာ5မိနစ်တော့ကြောနေခြင်းနဲ့ညိုထဲကျွန်တော်နှစ်နာရီခွဲတော့မှနေလိုက်ရတော့ဘလိုဖြစ်တာလဲဒီအရင်အားပြော့ရတာပြို့တော့ပြို့ချင်ကျွန်တော်ဒီကနေထွက်လာဒီထိရောက်ဖို့နှစ်နာရီကျော်တယ်အခုကျွန်တော်တီဖက်သွားမှာဒါမှကျော်ဒီနားပြန်ရောက်လာတယ်ဗျာကျော်ဒီနေ့ဘာဖြစ်နေလဲမသိဘူးဗျာကျော်ဝေးကျော်လာပြီကျော်ကျော်ဒီလမ်းတက်တက်တက်ရမှာဒီလိမ်ဝါရောင်တိုင်းကျော်ရန်ငူချပလိုက်ရှင်ဒီနေ့ကျော်ရန်ပူပြီးကျော်ရန်ပင်ပန်းနေဗျာဒါပေမဲ့လမ်းလာပဲမားနေတယ်ဘာလို့လဲမသိဘူးကျော်တမ်းရခန်းဖြစ်ဘူး2နာရီ25ဗျာကီလိုမီတာ60တောင်မပြည့်ဘူးဗျာကျော်ဟွာဒီနေ့ဘလို့ဖြစ်လဲမသိဘူးဗျာအာတလွဲတွေရွေးပြကြောဘလို့ဖြစ်တာလဲနေတော့နည်းနည်းအာမနေ့ကလည်းကျွန်တော်ရဲ့ YouTube ပါဗျာ YouTube ကကြော်ညာတော့ပျောက်သွားဗျာအာကြော်လည်းမတိတော့ဗျာကြော်ဒီကိစ္စလှုပ်နေ6လလောက်ရှိရဗျာ6လလောက်ရှိပြီကျွန်တော်လှုပ်နေလှုပ်လိုက်အဆင်မပြေလိုက်ဟိုဟာလိုလိုက်ဒီဟာလိုလိုက်နဲ့အခုတည်းအဆင်မပြေဘူးဗျာသင်ကြီးရှင်ရတာဝင်ငွေရချင်တယ်ဗျာရဲ့ YouTube နဲ့ Facebook ကနေအခုထပ်ဒီဝင်ငွေပြားမှမရဘူးလေ။ဟုတ်ပါဘူး။ဒီ MD Plan 91နဲ့ပဲရလေအိန္ဒိယ။ Hello HD 2 Monica Adoha ။ဟာပါတယ်။
ကျွန်တော်ရှေ့မှာမြို့တစ်မြို့ထပ်ဖြတ်ရမှာဗျာမြို့ပြက်ပြီးရင်တော့ဟိုဘက်ဗာရာဏစီရောက်ပြီကျွန်တော်အဲ့မှာနားလို့ရရင်နားလို့မရလို့မရနားရမှာကျွန်တော်အဲ့မှာ3ညလောက်နားလိုက်မှာပေါ့ကျွန်တော်နားဖို့လိုနေတင်တာပဲကျွန်တော်ဒီနေ့လွတ်တိနှစ်ချက်ပဲစားလာစားရှင်သေးလည်းမရှိဘူးကျွန်တော်ကိုလာတပူတောက်တယ်ပြီးတော့ခုနရေနည်းနည်းအေးအေးလေးတပူပဲတောက်လိုက်ရင်အခုအောင်ပြန်နွေးသွားရင်တော့ပါရရန်တင်းနဲ့ရေတွေနဲ့ပဲကျွန်တော်ဒီမှာထိုင်နေတာတနေ့ရှိတော့မယ်ဗျာဗီဒီယိုအတစ်လောက်နေโอเคจ้ะช่วยมาย่าละมั้ยจองซิ้นเฉิงย่าละอยู่อ่ะกลิ้งปုံนะฮัลโหลยูวันยูซิยูซิอ๋อจอปี้พี่จนปี้พี Yeah, I'm rider. Hey, hat lo, hat lo, hat lo.哇七月呀就哦对哟要看你们哇啊包个那包戏呀嘛咱们就要得包呗对看他们里头戏嘛里头路我们家了你刚刚အရှိဆိုတော့ဗျာနှစ်ဖက်လုံးပေါက်ရမယ်ပုံပဲအာလောလောဆယ်တော့တပောက်ပဲတွေ့သေးတယ်ကျွန်တော်ဟာပရိတ်တရတော့ရှိတယ်ဗျပရိတ်တရပဲတော့ရှိတယ်စပိတ်ရက်နဲ့ပရိတ်တရရောက်လာတယ်ဟုတ်ဖာကျွန်တော်ရဲ့ပက်ကဝယ်ထားတာရမ်းကြရကွာကောက်အောင်မှမသိဘူးကပ်ဖို့တော့ညော်လင့်နေရ။ဟုတ်ဖတ်ဟုတ်ဖတ်ဟုတ်ဖတ် finish啊对的呀面的青菜呢对吗的包对吗的包把你救开了没救我呀的没里头人一切都躺了不一样里头人你才能在记得我呀啊一样对了那呀啊来哦အာကျွန်တော်လေရသိမပြည့်သေးဘူးဗျာဒါမှအာမထိုးနိုင်တော့ကျွန်တော်နောက်ထပ် vlog တွားရအောင်လည်းမသိဘူးအခုက၄နာရီခွဲရ၄နာရီခွဲအာတို့ရတယ်ဝေရှာလီ73ကီလိုမီတာပဲကျွန်တော်၄နာရီခွဲ93ဝေရှာလီ13ကီလိုမီတာyeah 13 amazing เลยอ่ะเลยโหดเลยเลียเล่าอ่ะไม่ปี่ดีอูยอ่ะ yeah
အားကိုလိုက်မှာပဲလေကလောင်းအောင်ရှိတော့ပြောပါအားသူ့ကောင်းမရှိဘူးပဲကျွန်တော်စီမှာဟောသူတို့ဆိုင်မှာလေတစားမရှိတော့ကျွန်တော်တဲ့ပြန်သိုးရတော့မှာကျင်နိုင်ရောကျင်နိုင်ရောကောင်းတာဒီလိုမျိုးဖြစ်ရမှာကျွန်တော်ကောမကတ်ဘူးဗျာဟမ်ဒီမှာကောမကတ်ဘူးအတိပြန်လောက်တော့မှာတော့ဆိုင်ကျွန်တော်မစားတယ်တန်ကားဆိုင်တရားဝစားတယ်ဟုတ်တယ်ကဲဟုတ်တယ်ကျွန်တော်လည်းတာမျိုးကော်နေရတယ်ပြန်ဝင်ရမှာမွေးမရပါဗျာဒီကောင်ရဲ့ original တွေအဲ့လိုဖြစ်နေတာဘယ်လောက်ပြရမှန်းသိရလဲတောင်းလဲဘယ်တော့လဲတော့မသိဘူးအာကျွန်တော်လောက်ထားကောလားတလွဲရဲ့ကြာဘာလဲမကတ်ဘူးဒီလေတို့တာလဲအဆင်ပြေဒီမှာရမှသူကောလောက်ပြီးမှအဆင်ပြေသွားမန်ကေချာလန်အာ Okay သူအမလမ်းတောင်းမ်းဒီကိုလိုပါစေတော့မေးတော့မေးတာဒီမှာတွေပုံပြောနေဒီကိုချင်ပြည်လေးနဲ့ဆင်အန်ဂျယ်လာ Yes ဖိုင်ရတဲ့ဒီကိမရောဘူးတိုင်မင်းစလေးဟာစာရင်းစာရင်းစာရင်းစာရင चल गाइस नो आईडी का मैंने बहुत किया था गाइस ऑफ कितना लिख दिया गाइस ना पैसा ना देंगे दे दिस नो दे डोंट वांट मनी थैंक यू ओके थैंक यू सो मच धन्यवाद ओके बस बस मैं यू है थैंक यू गाना गाना सुनने वाला गाना म्यूजिक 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 या म्यूजिक बिंग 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 हां हां प्ले किया JBL music. Now which place you will go? I'm going to Vaishali. Vaishali, yeah. Okay, right. I'm going to Kashmir. Kashmir? With cycle? Yes, yeah. Oh, wow. Wow. Kashmir is going to cycle. Wow, wow, wow. Kashmir is going to cycle. Kashmir. Manali. Manali. Yes. Is this a jana? Yeah. Bicycle. Wow, wow, wow. I'm not going to go. I'm not going to go. I want some water. No, thank you. I have water. I have water. Take some. No, thank you. Thank you. Music. Okay. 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 So, I'm
little bit late, 5 o'clock. Thank you so much. Thank you. Thank you. Okay, nice to meet you. Nice to meet you. Thank you. Bye bye. Thank you. Thank you. လူတွေလည်းအမျိုးမျိုးပဲကြကျွန်တော်ဟမ် sorry ဟာတာနော်ဟင်းဒီနော်ဟင်းဒီနော် only english ရတချို့ကလည်းကျွန်တော်ကိုကူညီရလို့အရန်ပျော်ကြတယ်ကွာတချို့ကလည်းကျွန်တော်စီကနေညှစ်ချင်တယ်ဟာလူတွေအမျိုးမျိုးပဲကြအာ okay ကောင်းတဲ့လူတွေနဲ့ပဲတောက်လျှောက်တွေ့ရင်တော့ကောင်းတာပေါ့ဗျာโอเคကျွန်တော်ခီးဆက်ပြရတော့73ကီလိုမီတာပဲကျွန်တော်9နာရီတော့ကြော်ရပြီဒီနေ့တနေကုန်ပါဗျာကီလိုမီတာ58 60တောင်မပြည့်ဘူးဗျာအဲ့ဒါကြောင့်တနေကုန်နင်းရတော့ကျွန်တော်ရောက်တော့မှာဗျာ22ကီလိုမီတာပဲကျွန်တော်အမနေရလဲကြာနေနေရလဲကြာပြီ6နာရီလဲထိုးပြီဗျာအာဒီမှာโอเคပတ်နာဦးစင်းပြောတယ်ဖုန်းဖုန်းနံပါတ်ပေးမယ်တဲ့ဖုန်းကြိုဆက်တဲ့ဒါပေမဲ့ကျွန်ဖုန်းနံပါတ်မယူခဲ့ရအောင်တားမယ်ပြဒီတိုင်းပဲအာတားမယ်နားမယ်တားမယ်စားမယ်နားမယ်ကရီကာကရီကရီကရီကူဒီဟုတ်ကဲ့ပါရောက်ပါပြီဒါပေမဲ့ကျွန်မအမြဲတမ်းပိတ်ထားတယ်啊等了呀你这嘎了。哇。他们是。哇急了。啊我们无心的把它对。ညင်မာလိုပြောတာဗျာအော်ပြီးတော့မြန်မာလာပါဗျာစပိန်နမတဲ့အောင်ညင်မာညင်မာအော်ပြီးတော့ဒီမှာနညာ3ညလောက်တောင်းအိတ်ချင်လို့ဗျာညင်မာဗျာကျောင်းဟာအကြီးရဲ့အဲ့တော့အကြီးရဲ့ဆိုတော့အခန်းကြီးဗျာအာကျောင်းနိုင်တယ်လို့ပဲတည်းရဥစ္စာရောက်ခုတွေအတွက်အခန်းတွေပါ